ရပိုင်းအတွင်းမှာစစ်ကောင်စီလေတပ်ကရခိုင်ပြည်သူတွေအေးချမ်းစွာနေထိုင်နေတဲ့မြို့ရွာတွေကိုဘုံကျဲတိုက်ခိုက်မှုတွေပိုပြီးများလာနေတာပါ။မနေ့ကညအော်တိုဘားလ10ရက်နေ့ညနေ4နာရီလောက်ကအေးအေးထိန်းရှုပ်ထားတဲ့ကြောက်တော်မြို့ပေါ်ကိုစစ်ကောင်စီကကြက်ဖိုက်တာနဲ့အကြောင်းမဲ့လာရောက်ဘုံကျဲမှုကြောင့်အရသာ4ယောက်သေဆုံးခဲ့မှုနဲ့ဆိုရင်အော်တိုဘားလ10ရက်နေ့ကနေအော်တိုဘားလ17ရက်နေ့အထိကလေးငယ်တွေအပါအဝင်သေဆုံးခဲ့ရသူစုစုပေါင်းဟာ24ယောက်အထိရှိလာခဲ့ပြီဖြစ်ပါတယ်။သေဆုံးသူတွေကတော့ကြောက်တော်မျိုးကအရသာ4ယောက်၊တောင်ကုန်းမျိုးနဲ့တန်းလွဲရွာမကသေဆုံးသူ13ယောက်၊ကင်းတောင်ကသေဆုံးသူ9ယောက်၊မောင်တော်မျိုးနဲ့ခရီးမြိုင်ကြီးရွာက2ယောက်စုစုပေါင်း24ယောက်တို့ဖြစ်ကြပါတယ်။ကြောက်တော်မျိုးပေါ်မှာတိုက်ခိုက်ခံရတာနဲ့ပတ်သက်လို့ဒေသခံတယောက်ကတော့အခုလိုပြောဆိုပါတယ်။မူရှာအလကတော့တည်ဆုံးလာတာရှိခဲ့ပါတယ်။အများတက်လက်တန်းအနေရခဲ့တဲ့ကြက်ဖိုက်တာနဲ့လာပြီးတော့ဘုံကျဲသွားတာပါ။ဘုံကတော့နှလုံးလုံးချပါတော့လက်ရှိလုံးလုံးကျတော့အဲဒီရှောင်းရောင်းလို့တည်ဆုံးလာရှိပါတယ်။တန်လွဲရွာမမျိုးဟာတောင်ကုန်းမျိုးမြောက်ဖက်15မိုင်အကွာမှာတည်ရှိပြီးလူဦးရေ 9,000 ကျော်လောက်နေထိုင်တဲ့မျိုးတစ်မျိုးလည်းဖြစ်ပါတယ်။ဒီမျိုးကိုစစ်ကောင်စီတပ်ကအော်တိုဘားလ9ရက်နေ့မှာဒုတိယအကြိမ်ဘုံကျဲတိုက်ခိုက်ခဲ့ပြီးပထမအကြိမ်စက်တင်ဘာလ28ရက်နေ့ကဘုံကျဲမုံမှာတော့တက္ကသိုလ်ကျောင်းသားတယောက်အပါအဝင်2ယောက်သေဆုံးခဲ့ရပါတယ်။ဒုတိယအကြိမ်ဘုံကျဲမုံမှာတော့6နှစ်အရွယ်ကလေးငယ်2ဦးနဲ့အမျိုးသမီး5ဦးအပါအဝင်13ဦးသေဆုံးခဲ့ရပါတယ်။အဲဒီလိုပဲမောင်တော်မြို့တောင်ပိုင်းကခရီးမြိုင်ကြီးရွာကိုလည်းအော်တိုဘားလ9ရက်နေ့ညနေ4နာရီကျော်လောက်မှာတက်ဖိုင်တာနဲ့ဘုံကျဲခဲ့တာကြောင့်အသက်20အရွယ်လူငယ်2ယောက်ပွေးရှင်ပြီးသေဆုံးခဲ့ရပြီးမိန်းကလေးငယ်2ယောက်အပါအဝင်3ယောက်တရားရရှိခဲ့ရပါတယ်။ဒီလိုအရသားတွေနေထိုင်တဲ့ခရီးမြိုင်ကြီးရွာဘုံကျဲခံရမှုနဲ့ပတ်သက်လို့ရွာသားတယောက်ကတော့ခုလိုပြောပြပါတယ်။ရဲညလာတော့ဘုံကလည်းဘုံနှလုံးပွေးတယ်။ခရီးမြိုင်ရွာသားတို့ကပလန်နာမှာဒီကအတော့တော့ကိုလာခလေးပွဲပခိုင်ဒီကလူစုညာရှာကညာလာတော့တယောက်ကခုံဆောင်ရဲကျင်းမယောက်ကကွန်ချန့်စီရဲ့အညာမဒီဟာတော့ဒီကအင်မာယာမလေးအင်ချွေရတဲ့ဒီကိုကိုပြလာခဲဒိုင်နာရသလူလေးမနေ့ခရာရောက်ဒိုင်နာရခဲအဲ့ဒီနေ့ကစစ်ကောင်စီလေတပ်ဟာမောင်တော်မျိုးနဲ့တောင်ပိုင်းကိုသားမကမြောက်ပိုင်းကအရခတက်တော်အေးထင်းရှုပ်ထားတဲ့အမှတ်လေးနေမြေပြင်းဖြူနဲ့ကြောက်လေကမွတ်စလင်ရွာတွေကိုပုံကျခဲ့ပါတယ်ဒါအပြင်စစ်ကောင်စီဟာပုံနာကျုံမြို့နယ်ကပန်းနေလာမြောင်ကြီးနဲ့ကွမ်းတော်ကြီးရွာတွေကိုပုံချခဲ့တယ်လို့ပေါတော်မြို့နယ်ကနတ်တောင်ပြင်ကြီးရွာကိုလည်းအော်တိုဝါလာရှိရဲ့နဲ့မနက်စောကြီးညနေနာရီကျော်အချိန်လောက်မှာပုံချတိုက်ခိုက်ခဲ့တာကြောင့်လူတွေထိခိုက်သေဆုံးတရားရရှိမှုတွေရှိခဲ့တယ်လို့အိုးအိမ်တွေလည်းပျက်စီးဆုံးရှုံးမှုတွေရှိခဲ့ပါတယ်ဒါအပြင်အဲ့ဒီရွာတွေကိုစစ်ကောင်စီအခြေဆိုင်အကြမ်းဖက်စစ်ကောင်စီတရင်တွေကဒုံးကျည်တွေနဲ့ပစ်ခတ်ခဲ့ပါတယ်အခုလိုလူနေရွာတွေကိုစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်ခဲ့တာနဲ့ပတ်သက်ပြီးရခိုင်နိုင်ငံရေးလေးလာတုံသက်သူဝိုင်းရင်နိုင်ငံရေးသမားဦးဖေတန်းကအခုလိုတုံသက်ပြောဆိုပါတယ်ဟောဒါကမင်းတို့ငါတို့ထွက်သွားရင်မင်းတို့လည်းနေလို့မရဘူးပြည်သူတွေလည်းနေခွင့်မပေးဘူးဆိုတဲ့ပုံစံမျိုးနဲ့အဲဒါကကလေးစားရှင်တွေပုံစံမျိုးဖြစ်ပါတယ်သူတို့လည်းတော်ရှိရဲ့ပုဂ္ဂိုလ်ပြောတာတခါကြားဘူးလေတဲ့ပေါ့။ဟောငါတို့နေလို့မရရင်မင်းတို့လည်းနေလို့အုပ်ချုပ်ခွင့်မရဘူးဆိုတဲ့သဘောပေါ့။ဟောဒီလိုသဘောမျိုးနဲ့လုံနေတာဖြစ်ပါတယ်။ပြောအဓိကသူတို့မှကအာကူရဆိုတာလေချောင်းတက်တယ်ပဲရှိရောခါမှာ။အာဒီသူတို့မထင်လို့ပေါ့နော်။ဟိုမျိုးသွားဘုံကျဲလိုက်ဟိုမျိုးသွားပြစ်ခတ်လိုက်အဲ့လိုလုံနေတယ်။ကျွန်တော်ရခိုင်ပြည်ကိုတိုင်းတစ်ပါးလို့ပေါ့နော်။တိုင်းတစ်ပါးအတကူနဲ့ဟိုမတည့်တဲ့အခြားတိုင်းလားလို့အော်ပြည်သူကိုဆက်ဆံနေတဲ့ပြုံမှုတွေအနာကမှမစင်စားတော့ဘူးလားဒါလိုကိစ္စမျိုးတွေကဒီအနာကိုရှေ့ရှုပြီးတော့တိုင်းပြည်ရဲ့အခြေအနေကိုရှေ့ရှုပြီးတော့ဒါပြည်သူတွေကိုဒီလိုမရက်ဆက်တင်မှုဆိုတော့ဟိုသူတို့နားလည်ဖို့လိုတယ်မျိုးမုံရင်တော့ပြည်သူတွေရဲ့စိတ်နှလုံးဟာဒီထက်ပိုပြီးတော့ဟိုနာကြည့်ပြီးတော့နော်နောက်မရှိရင်မှဘယ်လိုမှအစစ်ဆက်ဆွေးနွေးလို့မရအောင်အောင်ဖြစ်သွားနိုင်တယ်ဆိုတော့တော့တတိယဘုလူရဲ့ပြောချင်ပါလားစစ်ကောင်စီဟာအခုလိုရခိုင်ကလူနေကြီးွာတွေကိုတမင်တကာရွေရှက်ရှိရှိဘုံကျဲတက်ခိုက်နေတာကြောင့်လွန်ခဲ့တဲ့စက်တင်ဘာလတလရဲမှာပဲရခိုင်မှာအပြစ်မဲ့ပြည်သူ63ယောက်အထိတေဆောင်းခဲ့ရပြီးတရားကြောထိခိုက်တရားရရှိခဲ့ပါတယ်လွန်ခဲ့တဲ့လေးလအတွင်းရခိုင်ဟာလေးချောင်းတက်ခိုက်ခံရမှုအများဆုံးပြည်နယ်တစ်ခုဖြစ်တယ်လို့ညံလင်းသစ်သုတေသနအဖွဲ့ကအော်တိုဝါလ9ရက်နေ့မှာထုတ်ပြန်ထားပါတယ်ရခိုင်မှာဆစ်ရှုံးနေတဲ့စစ်ကောင်စီဟာရှုံးမေးမေးပြီးရခိုင်ပြည်သူတွေကိုနောက်ထပ်လည်းဘုံကျဲတက်ဖြတ်လာနိုင်တာကြောင့်တတိဝရိယထားပြီးသွာလာနေထိုင်ကြဖို့အရခတက်တော်ကအော်တိုဘားလ9ရက်နေ့မှာထုတ်ပြန်ထားပါရှင်။